How much did you pay for that? မင်းအဲ့ဒါဘယ်လောက်ပေးခဲ့ရလဲ How much did you pay for that? မင်းအဲ့ဒါဘယ်လောက်ပေးခဲ့ရလဲ How much did you pay for that? I paid $20. ကျွန်တော်ဒေါ်လာ20ပေးခဲ့ရပါတယ် I paid $20. ကျွန်တော်ဒေါ်လာ20ပေးခဲ့ရပါတယ် I paid $20. How big is it? အဲ့ဒါဘယ်လောက်ကြီးလဲ How big is it? အဲ့ဒါဘယ်လောက်ကြီးလဲ How big is it? Who does that belong to? အဲ့ဒါဘယ်သူပိုင်ဆိုင်တာလဲ Who does that belong to? အဲ့ဒါဘယ်သူပိုင်ဆိုင်တာလဲ Who does that belong to? That belongs to Tom. အဲ့ဒါတွန်းပိုင်ဆိုင်တာလေ That belongs to Tom. အဲ့ဒါတွန်းပိုင်ဆိုင်တာလေ That belongs to Tom. It's terrible. ဒါဆိုးဆိုးဝါးပဲ It's terrible. It's terrible. I like going to new places. ကျွန်တော်နေရာသစ်တွေကိုသွားတာကြိုက်တယ် I like going to new places. ကျွန်တော်နေရာသစ်တွေကိုသွားတာကြိုက်တယ် I like going to new places. Go ahead. ဆက်သွားပါဆက်လုပ်ပါ Go ahead. ဆက်သွားပါဆက်လုပ်ပါ Go ahead. Sure. သေချာတယ် Sure. သေချာတယ် Sure. I have lots of homework to do. လုပ်စရာတွေကျွန်တော်မှာအများကြီးရှိတယ် I have lots of homework to do. လုပ်စရာတွေကျွန်တော်မှာအများကြီးရှိတယ် I have lots of homework to do. It's not bad. အဲ့ဒါမဆိုးဘူး It's not bad. အဲ့ဒါမဆိုးဘူး It's not bad. That was easy. အဲ့ဒါလွယ်ကူပါတယ် That was easy. အဲ့ဒါလွယ်ကူပါတယ် That was easy. Get help. I am hurt. ကူညီပါအောင်ကျွန်တော်နာလို့ Get help. I am hurt. ကူညီပါအောင်ကျွန်တော်နာလို့ Get help. I am hurt. It is time for bed. အိတ်ရှင်ရောက်ပြီ It is time for bed. အိတ်ရှင်ရောက်ပြီ It is time for bed. I made a mistake. ကျွန်တော်အမှားလုံးမင်းခဲ့တယ် I made a mistake. ကျွန်တော်အမှားလုံးမင်းခဲ့တယ် I made a mistake. Whose is this? ဒါဘသူဟာလဲ Whose is this? ဒါဘသူဟာလဲ Whose is this? It's mine. အဲ့ဒါကျွန်တော်ဟာ It's mine. အဲ့ဒါကျွန်တော်ဟာ It's mine. Please turn on the light. ကျေးဇူးပြုဝဲမင်းဖွင့်ပါ Please turn on the light. ကျေးဇူးပြုဝဲမင်းဖွင့်ပါ Please turn on the light. Please turn off the light. ကျေးဇူးပြုဝဲမင်းပိတ်ပါ
Please turn off the light. ကျေးဇူးပြုဝဲမင်းပိုက်ပါ Please turn off the light. How tall are you? မင်းအရက်ဘယ်လောက်ရှိလဲ How tall are you? မင်းအရက်ဘယ်လောက်ရှိလဲ How tall are you? I am not tall. I'm short. ကျွန်တော်အရက်မရှိဘူးအရက်တူတယ် I am not tall. I'm short. ကျွန်တော်အရက်မရှိဘူးအရက်တူတယ် I am not tall. I'm short. How much does it cost? ဒါဈေးဘယ်လောက်လဲ How much does it cost? ဒါဈေးဘယ်လောက်လဲ How much does it cost? $10. ဆေးဒေါ်လာ $10.ဆေးဒေါ်လာ $10.